အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုမှာတော့နံအစွတ်ထဲကနောက်ဆုံးကျန်ခဲ့တဲ့ကရိယာနံအကြောင်းကိုဆွေးနွေးသွားမှာဖြစ်ပါတယ်ကရိယာနံအကြောင်းကိုမသိခင်မှာကရိယာကဘာလဲဆိုတာကိုသိထားဖို့လိုပါတယ်ဘာကြောင့်လဲဆိုရင်ကရိယာနံဆိုတာကကရိယာဆိုတဲ့စကားလုံးကိုပဲအရှိကအဖြစ်ဖြစ်ဒါမှမဟုတ်အနောက်မှာတခြားသောစကားလုံးလေးတွေကိုဆက်ထားတာဖြစ်လို့ပါပထမအဆုံးအနေနဲ့ကရိယာကဘာလဲဆိုတာကိုနည်းငယ်ရှင်းပြသွားပါမယ်ကရိယာဆိုတာကတော့ပတ်ဝန်းကျင်မှာရှိနေတဲ့ပြုလုပ်တဲ့အရာဖြစ်တဲ့အရာရှိတဲ့အရာကိုဖော်ပြတဲ့စကားလုံးတွေကိုကရိယာလို့ခေါ်ပါတယ်။ဥပမာပြောရရင်ပြုလုပ်တယ်ဆိုတာကကစားတယ်။ဒါဆိုရင်ကစားဆိုတာကပြုလုပ်တာဖြစ်တဲ့အတွက်ကရိယာစကားလုံးဖြစ်ပါတယ်။နောက်တစ်ပင်ပေါ်မှာတရေသီးတွေမှဲ့နေပြီ။မှဲ့တယ်ဆိုတဲ့စကားလုံးဟာတရေသီးတွေမှဲ့နေကြောင်းဖြစ်ချင်းကိုဖော်ပြတဲ့အတွက်ကရိယာစကားလုံးဖြစ်ပါတယ်။နောက်တစ်ခုကတော့ရှိကျွန်တော်မှာကြောင်ကလေး၃កောင်ရှိပါတယ်ဆိုတဲ့စကားလုံးမှာရှိကြောင်းကိုဖော်ပြတဲ့အတွက်ဒီရှိဆိုတဲ့စကားလုံးကလည်းပဲကရိယာဖြစ်ပါတယ်ဒီလိုမျိုးပြုလုပ်တာဖြစ်တာနဲ့ရှိတာကိုဖော်ပြနေတဲ့စကားလုံးတွေကိုကရိယာလို့အကြံဖြင့်မှတ်ယူပါမယ်ကရိယာအကြောင်းကိုသိသွားပြီဆိုရင်တော့ကရိယာနဲ့အကြောင်းကိုဆက်ပြီးတော့လေ့လာကြပါမယ်ကရိယာနဲ့ရဲ့အဓိကအချက်ကတော့ကရိယာဆိုတဲ့မူရင်းစကားလုံးကနေပြီးတော့မှနာမ်အစုဖြစ်တဲ့ကရိယာနာမ်ကိုပြောင်းလဲသွားဖို့ဖြစ်ပါတယ်ဒါကြောင့်မလို့မူရင်းကရိယာစကားလုံးကိုအရှိကအဖြစ်ဖြင့်ဒါမှမဟုတ်အနောက်ကနေချင်းမှုချက်ဖွဲဆရာဖို့ရန်ရေးစတာတွေကိုပေါင်းထည့်လိုက်ပြီးဆိုရင်တော့ကရိယာနာမ်အဖြစ်ကိုပြောင်းလဲသွားမှာဖြစ်ပါတယ်ပို့ပြီးတော့နားလည်သွားအောင်တာရကလေးတွေနဲ့ကြည့်ပါမယ်ပထမစာကြောင်းမှာပျော်ဆိုတဲ့စကားလုံးဟာကရိယာဖြစ်ပါတယ်သူကပျော်နေတယ်ဆိုတဲ့ဖြစ်ချင်းကိုပြတဲ့အတွက်ပျော်ဆိုတဲ့စကားလုံးဟာကရိယာဖြစ်ပါတယ်အဲ့ဒီပျော်ဆိုတဲ့စကားလုံးရဲ့အရှိကနေထည့်လိုက်ရင်အပျော်ဆိုတဲ့ကရိယာနဲ့စကားလုံးရမယ်ဒါမှမဟုတ်အနောက်ကနေဆရာဆိုတဲ့စကားလုံးလေးကိုထည့်ပေးလိုက်ရင်လည်းပျော်ဆရာဆိုတဲ့ကရိယာနဲ့ကိုရပါမယ်နောက်ဒုတိယစာကြောင်းမှာပြောဆိုသူပြောတယ်ဆိုတဲ့စကားလုံးဟာလူတစ်ယောက်ရဲ့ပြုလုပ်ခြင်းကိုဖော်ပြတဲ့ကရိယာစကားလုံးပဲဖြစ်ပါတယ်အဲ့ဒီစကားလုံးရဲ့အရှိမှာပေါင်းထည့်ပေးလိုက်တဲ့အခါမှာအပြောအဆိုးဆိုတဲ့ကရိယာနံကိုရပါတယ်အနောက်ကနေချင်းဆိုတဲ့စကားလုံးကိုပေါင်းလိုက်တဲ့အခါမှာလည်းပဲပြောဆိုခြင်းဆိုတဲ့ကရိယာနံကိုရမှာဖြစ်ပါတယ်နောက်တစ်ကြောင်းမှာတော့အားပေးတယ်ဆိုတဲ့အခါမှာလူတစ်ယောက်ရဲ့ပြုလုပ်တာကိုဖော်ပြတဲ့အတွက်သူတို့အားပေးတယ်ဆိုတော့ဒီအားပေးတဲ့စကားလုံးဟာကရိယာဖြစ်ပါတယ်အဲ့ဒီစကားလုံးရဲ့အရှိမှာတော့ပေါင်းထည့်လိုက်ရင်အဓိပ္ပာယ်မရှိပါဘူးဒါကြောင့်မထည့်တော့ဘဲနဲ့အနောက်မှာချက်ဒါမှမဟုတ်မှုဆိုတဲ့စကားလုံးလေးတွေကိုထည့်လိုက်တဲ့အခါမှာအားပေးချက်ဒီအဖွဲရဲ့အားပေးချက်ကအားရစရာကောင်းလိုက်တာဒါမှမဟုတ်ရင်သူ့ရဲ့အားပေးမှုကြောင့်ကျွန်တော်ဝမ်းသာမိတယ်စသဖြင့်ဒီစကားလုံးလေးတွေကိုအနောက်ကချက်ဆိုတဲ့မှုဆိုတဲ့စကားလုံးတွေပေါင်းထည့်လိုက်တဲ့အခါမှာကရိယာနာမ်အဖြစ်ကိုပြောင်းလဲသွားပါတယ်နောက်ဆုံးစာကြောင်းမှာတော့ဆက်သွဲဆိုတဲ့ကရိယာစကားလုံးကိုပေးထားပါတယ်အဲ့ဒီဆက်သွဲဆိုတဲ့ကရိယာရဲ့အရှိမပေါင်းထည့်လိုက်တဲ့အခါမှာအဆက်အသွဲဒါမှမဟုတ်အနောက်မှာရေးဆိုတာပေါင်းထည့်လိုက်တဲ့အခါမှာဆက်သွဲရေးဆိုတဲ့ကရိယာနံရပါတယ်ဒါကြောင့်ကရိယာနံတစ်လုံးကိုရှာဖို့ရန်အတွက်ကရိယာဆိုတဲ့စကားလုံးကိုအရင်ရှာကြည့်ပါပြီးတဲ့အခါမှာအရှိမဒါမှမဟုတ်အနောက်မှာတခြားသောနောက်ဆက်ပစ္စည်းလေးတွေထည့်ပေးလိုက်တဲ့အခါမှာကရိယာနံအဖြစ်ပြောင်းလဲသွားတာကိုတွေ့ရပါမယ်ဒါဆိုရင်တော့နမူနာစကားလုံးလေးတွေကိုကြည့်ပြီးတော့မှထပ်ပြီးလေ့လာကြည့်ရအောင်ပထမစာကြောင်းမှာပထမဆိုရသဖြင့်ကျမမျက်နှာတွင်အပြုံးများဝေနေမိသည်ဒီနေရာမှာမြင့်တာပေးထားတဲ့ပြုံးဆိုတဲ့စကားလုံးဟာကရိယာဖြစ်တဲ့အတွက်အရှိကဆိုတဲ့အဆက်ပစ္စည်းပေါင်းထည့်လိုက်တဲ့အခါမှာအပြုံးဆိုတဲ့ကရိယာနံကိုရမှာဖြစ်ပါတယ်နံပါတ်2မှာတော့သူ့ရဲ့ခွေးကလေးကတိတ်ချစ်ဖို့ကောင်းတယ်ဒီနေရာမှာချစ်ဆိုတဲ့ကရိယာရဲ့အနောက်မှာဖို့ဆိုတဲ့အဆက်ပစ္စည်းထည့်ပေးလိုက်တဲ့အခါမှာချစ်ဖို့ဆိုတဲ့ကရိယာနံကိုရမှာဖြစ်ပါတယ်အပေါ်စာကြောင်းမှာလည်းပဲဒီတိုင်းမှာပဲချစ်စပွဲဆိုတဲ့ကရိယာနံကိုရမှာဖြစ်ပါတယ်နံပါတ်3မှာတော့အထုပ်အပိုးဆိုတာကိုတွေ့ရပါမယ်ဒီနေရာမှာထုတ်ပိုးတယ်ပြင်ဆင်တယ်ဆိုတဲ့ကရိယာရဲ့အရှိမဆိုတဲ့အဆက်ပစ္စည်းကိုပေါင်းထည့်လိုက်တဲ့အခါမှာအထုပ်အပိုးဆိုတဲ့ကရိယာနံကိုရပါမယ်နောက်ဒုတိယတစ်ကြောင်းမှာလည်းပဲအစားအသောက်စားတောက်ဆိုတဲ့ကရိယာကိုအရှိကပေါင်းထည့်ထားတဲ့အတွက်ကရိယာနံဆိုတဲ့အစားတောက်ကိုရပါမယ်နောက်ဆုံးစာကြောင်းမှာတော့လာလေဆိုတဲ့ကရိယာရဲ့နောက်ကနေဖို့ဆိုတဲ့အဆက်ပစ္စည်းပေါင်းထည့်ထားတဲ့အတွက်လာလေကြဖို့ဆိုတဲ့စကားလုံးဟာကရိယာနံဖြစ်ပါတယ်
ဒါကြောင့်ပြန်ပြီးတော့ချုပ်ရမယ်ဆိုရင်ကရိယာနံဆိုတာကမူရင်းကရိယာစကားလုံးကိုမှနံအစုကိုပြောင်းလဲခြင်းတဲ့အတွက်အရှိကနေဒါမှမဟုတ်အနောက်မှာနောက်ဆက်ပစ္စည်းတစ်ခုကိုထည့်ပေးလိုက်တဲ့အခါမှာပြောင်းလဲသွားတဲ့စကားလုံးပဲဖြစ်ပါတယ်။ဒါတော့ကရိယာနံကိုရှာခြင်းနဲ့ဆိုရင်ကရိယာကိုရှာကြည့်ပါ။ပြီးရင်အရှိမှာထည့်ထားသလားဒါမှမဟုတ်နောက်မှာနောက်ဆက်ပစ္စည်းတစ်ခုကိုရှိနေသလားဒီလိုမျိုးဆက်ထားတယ်ဆိုရင်တော့ဒီစကားလုံးဟာကရိယာနံဖြစ်တယ်လို့အကြမ်းပြမှတ်ယူလို့ရပါတယ်။ဒါဆိုရင်တော့နောက်ဗီဒီယိုတွေမှာကရိယာအစုအကြောင်းကိုဆက်ပြီးတော့မှရှင်းပြသွားမှာဖြစ်ပါတယ်။